အမေရိကန်နဲ့တရုတ်နိုင်ငံတို့အနေနဲ့ကမ္ဘာငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်မှုကိုကာကွယ်ဆောင်ရှောက်ဖို့အတွက်မိဝေမပြတ်ချစ်ချည်ရင်းနှီးစွာရှင်တွဲနေထိုင်နိုင်မယ့်နိလန်းတွေကိုရှောက်ဖွေရမှာဖြစ်တယ်လို့သမရရှီဂျင်းမင်ကပြောကြားခဲ့တယ်လို့တရုတ်နိုင်ငံပိုင်းမီဒီယာကအောက်တိုဘာလ28ရက်မှာဖော်ပြခဲ့ပါတယ်။ရှီအနေနဲ့မကြုံစဘူးအဖြစ်၃ချိန်မြောက်ရာထူးသက်တမ်းကိုစတဲ့တာဝန်ယူချိန်မှာအဲ့ဒီလိုပြောကြားခဲ့တာလည်းဖြစ်ပါတယ်။ကိုမင်းကိုချင်အုပ်ချုပ်နေတဲ့ထိုင်ဝမ်ပေါ်တရုတ်ရဲ့ရန်လိုမှုမှသည်ဟောက်ကောင်အရေးနဲ့ရှင်ကျန်းဒေသမှာတရုတ်ကလူခွင့်ရေးချိုးဖောက်မှုတွေရှိနေတဲ့ဆိုရက်အကြောင်းအချင်းရများအထိကိစ္စရပ်အများပြားမှာမဟာအင်အားကြီးနိုင်ငံများဖြစ်တဲ့အမေရိကန်နဲ့တရုတ်တို့အကြားအကြီးအကျယ်သဘောထားကွဲလွဲလျက်ရှိပါတယ်တရုတ်ဆိုရကယူကရိန်းကိုရုရှားရဲ့ကြိုကြော်မှုအပေါ်တပ်တမန်ရေးအရအကာအကွယ်ပေးနေတယ်လို့လည်းအမေရိကန်ကဆက်ဆွဲထားပါတယ်အော်တိုဘာလ23ရက်မှာပြီးဆုံးခဲ့တဲ့ဆယ်စုနှစ်တစ်ခုအတွင်းနှစ်ကြိမ်သာကျင်းပလေရှိတဲ့တရုတ်ကွန်မြူနတီပါတီညီလာခံပြီးမှရှီကတရုတ်ကွန်မြူနတီပါတီခေါင်းဆောင်အဖြစ်နောက်ထပ်5နှစ်သက်တမ်းအတွက်ရွေးကောက်တင်မြှောက်ခံခဲ့ရပြီးမော်စီတုံးပြီးရင်တရုတ်ရဲ့ဩဇာအကြီးဆုံးခေါင်းဆောင်တဦးဖြစ်လာခဲ့ကောင်၎င်းရဲ့အရင်းနှီးဆုံးမဟာမိတ်အချို့ဟာလည်းထိပ်ပိုင်းခေါင်းဆောင်နေရာတွေမှာတုံ့မြင့်ခန့်အကျဉ်းခံခဲ့ရပါတယ်မြမောက်ခေကဘာကြီးဟာငြိမ်းချမ်းမှုနဲ့တည်ငြိမ်အေးချမ်းမှုကင်းမဲ့နေပါတယ်လို့သမရရှိချင်းပင်ကအမျိုးသားအဆက်အမေရိကန်တရုတ်ဆက်ဆံရေးဆိုင်ရာကော်မတီထံပေးပို့ခဲ့တဲ့ဂုဏ်ပြုသဝင်လောင်းမှာရေးသားထားကြောင်းတရုတ်နိုင်ငံမှာ CCTV ရုပ်သံကဖော်ပြခဲ့ပါတယ်။ရှေဟာတရုတ်ကွန်မြူနတီပါတီရဲ့အထင်ကရအညီလာခံပြီးဆုံးပြီးနောက်ပါသမရရှိရဲ့ပထမဆုံးမှတ်ချက်စကားများထဲမှတစ်ခုဖြစ်ပါတယ်။ကမ္ဘာအင်အားကြီးနိုင်ငံတွေဖြစ်တဲ့အမေရိကန်နဲ့တရုတ်နိုင်ငံတို့အကြားထိတွေ့ဆက်ဆံမှုနဲ့ပူးပေါင်းဆောင်ရွက်မှုခိုင်မာအားကောင်းလာခြင်းဟာကမ္ဘာကြီးရဲ့တည်ငြိမ်မှုနဲ့ခိုင်မာတည်ကြမှုမြန်မာလာအောင်အကူအညီပေးနိုင်မှာမြန်မာလာအောင်အထောက်ကူပေးနိုင်မှာဖြစ်တယ်လို့ကမ္ဘာငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်မှုကိုလည်းမြှင့်တင်ပေးနိုင်မှာဖြစ်တယ်လို့သမရရှိကနယူးယောက်အခြေစိုက်ပရဟိတအဖွဲ့အစည်းတစ်ခုကိုပြောကြားခဲ့ပါတယ်အပြက်လေးလေးစားမှုနဲ့အမေရိကန်နဲ့အတူလက်တွဲအလုပ်လုပ်ခါငြိမ်းချမ်းစွာအတူရှိတွဲနေထိုင်လျက်ခစ်သစ်မှာမေးဝဲမပြတ်ချစ်ချည်ရင်းနှီးစွာနေထိုင်မဲ့နိလန်တွေကိုရှာဖွေဖို့တရုတ်နိုင်ငံဘက်ကဆန္ဒရှိပါကြောင်းလည်း၎င်းကပြောကြားခဲ့ပါတယ်။အဲဒီလိုလှုံ့ဆော်ခြင်းဟာနှစ်နိုင်ငံလုံးအတွက်သာမကတကမ္ဘာလုံးအတွက်လည်းအကျိုးဖြစ်ထွန်းစေလိမ့်မယ်လို့လည်းရှီကဆိုပါတယ်တရုတ်ဟာအမေရိကန်အတွက်တခုတည်းသောပြန်ဘက်ဖြစ်တယ်လို့လည်းသမ္မတဘိုင်ဒန်အစိုးရကအောက်တိုဘာလမှာပြောကြားထားပါတယ်